1360 ခုနှစ်ပြာသူလဆန်း9ရက်2006ခုနှစ်ဇန်နဝါရီလ9ရက်နေ့နက်တွင်ကိုးမြို့ဓမ္မတုဒ္ဒတော်ရသာသနာ့ရေးသာ၌ဆင်ကျင့်ပအပ်သောဓမ္မနုပဒနာတတိပဋ္ဌာန်ဆရဲ့တရားစခန်းကျင့်သုံးပွဲ၌ဟောကြားအပ်သောလူအင်ဆန္ဒတရားတော်ဘုန်းကြီးတို့ဒီကနေ့နက်မှာလူတိုင်းရဲ့လူအင်ဆန္ဒနဲ့ဒီလူအင်ဆန္ဒတွေပြည့်စုံစေဖို့ဖြစ်ကျင့်ရမယ့်ချက်တွေကိုမြတ်စွာဘုရားဟောကြားခဲ့တဲ့တရားတစ်ပုဒ်ဟောကြားနာကြမယ်။ရှေးဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စေနေယသုံးလောကထွဋ္ဌာသဗ္ဗညုမြတ်စွာဘုရားကိုအလုံးနမောတတ္တဘုရားရှိခိုးနဲ့ညီညီညာညာရှိခိုးပူဇော်ကြောကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းဇမာမင်းတို့ဤဝဆင်ကိုယောပူဇော်ထုကိုခံတော်မူတတ်ပါပေထသောအရဟတော1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ွယ်ရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံယံကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောသန္တရာစေကံကွက်တို့ကိုပယ်ပြက်ခုတ်ထွင်သုတ်သင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားမှုဉာဏ်ဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါပေထသောတတ္တဗဂဝတောဣတရိယဓမ္မယတသီရိကာမပယတ္တမိဘုံ6လီနှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှိခိုးပါ၏အရှင်ဘုရားနမောနမာမိကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကရောယိုကျိုးလက်အုပ်မိုးကားရှိခိုးပါ၏အရှင်ဘုရားအလုံးဘုရားရှင်ကိုရှိခိုးပူဇော်ပါ
ဘုရားရှင်ကိုရှိခိုးပူဇော်ပြီးတဲ့နောက်လိုအင်ဆန္ဒမြည်ရတဲ့တရားတော်ကိုဟောကြားနာကြမယ်။မြတ်စွာဘုရားရှင်ရဲ့ဒေသနာနှစ်မျိုးခွဲပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တဦးစီတယောက်စီရဲ့အကြိုက်စရိုက်ကိုတိုက်ဆိုင်အောင်ကန့်ညီအောင်လို့ဟောတဲ့ပုဂ္ဂလဒိဋ္ဌံဓမ္မဒေသနာကတစ်မျိုးပေါ့နောက်တစ်မျိုးကလူတိုင်းလူတိုင်းနဲ့သက်ဆိုင်တဲ့လူတိုင်းလူတိုင်းနဲ့ဆက်နွယ်တဲ့ဒေသနာမျိုးဒါကိုဓမ္မဒိဋ္ဌံလို့ခေါ်တယ်တရားဒေသနာနှစ်မျိုးပုဂ္ဂလဒိဋ္ဌံနဲ့ဓမ္မဒိဋ္ဌံဘာနဲ့ပါလဲပုဂ္ဂလဒိဋ္ဌံနဲ့ဓမ္မဒိဋ္ဌံပုဂ္ဂလဒိဋ္ဌံဆိုတာကတယောက်စီကိုရည်ရွယ်ပြီးတော့ဟောတာပေါ့သူ့ဘုရားရှင်ကိုယ်တော်မြတ်ကြီးတရားဓမ္မသူ့အတွက်သီးသန့်သီးခြားဟောလိုက်ရင်သူ့မှာကောင်းကျိုးချမ်းသာတွေဖြစ်သွားမယ်တရားဓမ္မတွေသိမြင်သွားမယ်လို့တဦးတယောက်ကိုပဲရည်ညွှန်းတာရည်ရွယ်တာကပုဂ္ဂလဒိဋ္ဌံအလုံးအများနဲ့ဆိုင်တဲ့တရားခြုံငုံပြီးတော့လူတိုင်းလူတိုင်းအတွက်တတ္တဝါတိုင်းအတွက်ဆိုပြီးတော့ခြုံပြီးတော့ဟောတဲ့တရားကဓမ္မဒိဋ္ဌံဒေသနာဘယ်နှမျိုးလဲအဲ့ဒီဒေသနာနှမျိုးမှာဒီနေ့ဘုန်းကြီးတို့ဟောမယ့်တရားပြောမယ့်တရားကဓမ္မဒိဋ္ဌံဒေသနာလို့ပြောရမယ်ဘာလို့လဲဆိုတော့ကမ္ဘာလောကပေါ်မှာရှိသမျှလူအလုံးအဲ့ဒီအလုံးသောသူတို့ရဲ့လူအင်ဆန္ဒတွေကိုဘုရားရှင်ကသဗ္ဗညုတဉာဏ်တော်နဲ့ခြုံငုံကြည့်ပြီးတော့စစ်တမ်းထုတ်ပြီးတော့ဟောတဲ့တရားပါဒီကမ္ဘာပေါ်မှာရှိသမျှလူအလုံးဆိုတော့ဘာသာစကားတွေကွဲပြားမယ်အသားရောင်တွေခြားနာမယ်နေထိုင်ရာအရပ်ဒေသတိုင်းပြည်နိုင်ငံတွေတခြားစီဖြစ်နေလိမ့်မယ်သို့တော်လည်းပဲအဲ့ဒီသူအားလုံးရဲ့တူရလူကျင်နေတဲ့ချက်တွေလိုလားတောင်းတနေတဲ့ဆန္ဒတွေကိုပေါ့ဘုရားရှင်ကပေါင်းချုံပြီးတော့ကြည့်လိုက်တဲ့အချိန်ခါမှာလိုအင်ဆန္ဒ၄မျိုးလို့တွေ့တယ်ပေါ့လူသားတို့ရဲ့လိုအင်ဆန္ဒဘယ်နှမျိုးလဲတမျိုးပြောမယ်ဆိုလို့ရှိရင်လူသားတို့ရဲ့လိုအပ်ချက်၄ချက်ဘယ်သူဘယ်ဝါရဲ့လို့မရည်ညွှန်းဘူးမြို့မှာနေတဲ့သူတောမှာနေတဲ့သူအလုံးပါလိမ့်မယ်ပညာတတ်မတတ်အကုန်လုံးကျုံးဝင်မယ်ဘာသာစကားတွေကိုယ်ကိုယ်ယုံကြည်မှုတွေဓလေ့ထုံးစံတွေကွဲပြားခြားနားပြီးတော့နေခြင်းနေမယ်ဒါပေမဲ့လို့လူရည်လို့ဖြစ်လာတဲ့အချိန်ခါမှာလူကျင်တဲ့အချက်လိုအပ်တဲ့အချက်သည်ဘယ်နှမျိုးတဲ့၄မျိုးဒါအောင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကသဗ္ဗညုတဉာဏ်တော်နဲ့ခံမှန်းကြည့်ရှုပြီးတော့မှဟောတာပေါ့အဲ့တော့နံပါတ်1အချက်အနေနဲ့လူတိုင်းသည်ဘာလိုချင်လဲဆိုလို့ရှိရင်ပစ္စည်းဥစ္စာတွေပြည့်စုံကြွယ်ဝမှုကိုလိုလားတောင်းတဒါလူတိုင်းရဲ့ဆန္ဒဘသူပဲဖြစ်ဖြစ်တက်ကြီးတဲ့သူအသက်ငယ်တဲ့သူယောက်ျားဖြစ်စေမိန်းမဖြစ်စေလူတိုင်းသည်ဘာကိုလိုလားတောင်းတကြလဲဆိုလို့ရှိရင်ပစ္စည်းဥစ္စာဘာလို့ချင်းဆိုကြည့်ပစ္စည်းဥစ္စာလောကမှာလိုချင်နေကြသည်ပစ္စည်းဥစ္စာလောကမှာလိုချင်နေကြသည်ပစ္စည်းဥစ္စာလောကမှာလိုချင်နေကြသည်လောကမှာဘာလိုချင်လဲပစ္စည်းဥစ္စာကိုလိုချင်နေကြတဲ့လူတိုင်းသည်ဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းနဲ့ဘောဂမေဥပ္ပစ္ဆန္တုသဟဓမ္မိနာ
Minga Tahadamina Tiane Leoniza Boga Size Osarodi Boga Lujinide Pisi Osarodi Obisandu Pisum Bazidari Pipazidari Ayayidiga Eito Lushi Ado Kando Nida Ado Manabos in a logo Basi Ado Loka Damain Loka Jirema Donlabo Yalebe Yakere Chepa Loka Jirema Luman the Mia Ludain the Osa Bisigo Lojine Yajine Lojin Yajine Lo Insanari Shine Jari Tamelo Ai Lo Insana Pibo Lue the Lansuro Lue Bubo no Loyela Maloe Melo Lojine Di Lo Insana Rigo Yasa Piashinga She Uza G Why no Gabo Majila Lucian Louis Tanga on Chaton Sura Tuzi Diapsima Lujina Bashi the Lay Arimia Lujan the Lay Subira Seeing Kauji Lucian Masona in Bubo No Diana Lujine Chedi Kesamena Sayot in the Yicha Mesolution Gongo Mokona Tiao Chenzi Madama Louis Sana the Long Yai Lubang Miaza Lutamo Miaza Solution Loisana Lujinia Chedi Miaji Pituale Todo leve Miasa Pianga Tabe Nudania Alonso Gondi de Niane Setan Toji Tuya Boncho Mira Gilaito Panamu Tuile Limio Menga Boga Season Osado di Obizandu Piboy Lavazidari Ngama Season Osari Pisomazi Pisio Sari Pisomasi No Teachaka Osa Pisigo Lojine Bo Alojin Canida could do the Shani Jada Basharo Osa Pisi Yabobe Molinga Nibida Mucho the Gogone Shaja Canibu Mashamoya Mashao Payman can see a camera Loka in Josa Shabwene Jadadi Osa Pisi de Go Yabo Pisi Osa Lokama Lojine Talo Insana Taku Can now lo insana Bamia she did the lip, Bamia lodging the lebo. No Pisiosa de Piso Yone, Gina Bila, Aya Dine Mila Solution, Gina de Wu. Dilogama she needed to the Chanyango Lolari, Pound the Messi the Gagin. Nigo Manama Shimio Daji, Taiwango Logine Chanyani Bo. Soji Chanya Miazwa Lokama Lojin Nejadi Chanya Miazwa Lokama Lojin Nejadi Chanya Miazwa Lokama Lojin Nejadi Alojin Chanyam Pounding Bo Cavino Luzura the Toad Tiote Manijimbu Catiote Nisolushi Mapio no Mason at the Gajine Bounding at Nijine Miva Dada Midine do the Gua Umaquet time of yet Nijine Tadi Ludaye Sanda Komikoba Nico Monamarine, Tadamidine, Mimidine Yeni came in and mixed with the Gajine at Dudagua, Makwa, Nijanadi, Ludado, yes, Sandaba. Isanale Mishiula. Isanale Shita Bo. The Gotia then is reaching a Jaloshi era. Bounding is go Piandria, the Mivazigo Tria, the Go Oko Engo. Yam with the Aumi Tandare Surati Tisanabe Chayandi Nepizo with our Najane Sure Sanda Luraima Shide Get through the Shidam of the Chaludile, Shida Bo Dinanganari Manda Shidam of the Chananga Mashide to delay, Didime Bo No Arizana di Badumaso Taji Tanga Yaja Mima Mayui Say Jana
ပညာတတ်မတတ်မရွေးချယ်နေတဲ့လူတိုင်းရဲ့လိုအင်ဆန္ဒပေါ့ဘာလို့ခြင်းလဲချမ်းရံကိုလိုခြင်းနေပြန်ပြောကြည့်ဘာလို့ခြင်းကဲနံပါတ်1တစ်ချက်ကဘာလို့ခြင်းပစ္စည်းဥစ္စာကိုလိုခြင်းနေနေ့ချက်မှာချမ်းရံကိုလိုခြင်းနေနောက်တတိယတစ်ချက်ဘာများလိုရင်းနေတယ်လဲလိုရှိနေတယ်လဲဆိုရင်လည်းအသက်ရှည်ခြင်းကိုလိုခြင်းနေစိရန်ဇီဝမိဒီကမာယုံပါဠိမိအဟံငါသည်စိရန်ကြာမြင့်စွာဇီဝမိအသက်ရှင်ရပါလို၏ဒီကံရှည်စွာသောအာယုံသက်ကိုပါဠိမိစောင့်ရှောက်မွေးမြူရပါလို၏အယံဤဒီကတတရောသုံးခုမြောက်သောအိတော်လိုရှိရသောကံတော်နှစ်သက်သောမနာပေါ်စိတ်နှလုံးကိုပွားစေအပ်သောလောကသမိန်လောကကြီးထဲမှာဒုံလဘောရာလေးပဲရာခေတဲ့အချက်ပါအဲ့ဒီလောကထဲမှာနေတဲ့သူမှန်သမျှလူတိုင်းသည်အသက်ရှည်ခြင်းနေလူတိုင်းမှာဖြစ်ရှင်ကဲအသက်မရှည်ခြင်းဘူးလားဒီဘဝကိုရလာတဲ့ချိန်ကမှဒီဘဝကိုခင်မင်တွေ့တာတဲ့နှစ်သက်တယ်ဘလောက်ပဲဆင်းရဲဘလို့ပဲဒုက္ခရောက်တယ်ပြောအဲ့ဒီဘဝနဲ့ဒီခန္ဓာစွန့်ပြီးတော့သေလိုက်ပါလားဆိုလို့ရှိရင်မသေခြင်းဘူးပေါ့ဒီဘဝမှာတတ်နိုင်သမျှရှည်ကြစွာအသက်ရှင်ခြင်းနဲ့အသက်ရှည်ခြင်းနဲ့ဒါဒီလည်းပဲလူသားတို့ရဲ့လိုအပ်ချက်လိုအင်ဆန္ဒပါဆိုကြည့်အသက်ရှည်ကြလောကမှာနေခြင်းနေကြသည်အသက်ရှည်ကြလောကမှာနေခြင်းနေကြသည်အသက်ရှည်ကြလောကမှာနေခြင်းနေကြသည်ဒီလောကမှာအသက်ရှည်နေခြင်းနေကဲအသက်မရှည်ခြင်းဘူးလားရှည်ခြင်းနေဘယ်လောက်ရှည်ခြင်းလဲတတ်နိုင်သလောက်ပေါ့နော်မကွဲမကွာဒီဘဝမှာပဲနေခြင်းနေဘယ်တော့မှမသေးဘဲနဲ့နေရမယ်ဆိုရင်လေနေခြင်းနေဟုတ်ပြီလားကဲအသက်50 60ရှိတဲ့သူကလည်းပဲဒါထက်ပိုပြီးတော့ရှည်ခြင်းတာပဲတရားကြော်သွားပြီဆိုတဲ့သူကလည်းပဲဒီလောက်ဆိုရင်တော်ပြီဒီစိတ်ထဲမရှိဘူးနော်ဒါတက်ကိုပို့လို့နေလို့ရရင်လည်းနေခြင်းသေးတယ်ရှည်ခြင်းသေးတယ်ဒီတော့လူတိုင်းရဲ့ဆန္ဒသည်ဘာဖြစ်ချင်တာသက်ရှည်ခြင်းတာတဲ့နောက်တစ်ချက်ဘုန်းကြီးတို့ပြိဿဒီလောကမှာကြည့်လိုက်မယ်ဆိုရင်လူတိုင်းရဲ့လူအင်ဆန္ဒလူတိုင်းသည်ဘာဖြစ်ချင်နေတယ်လဲဆိုရင်ဒီဘဝကနေနောက်ဘဝသေလွန်ပြီးတဲ့အချိန်ကမှသုဂတိဘဝကိုရောက်ခြင်းနေဆိုကြည့်သေလွန်ပြီးကသုဂတိရွာလိုခြင်းနေကြသည်သေလွန်ပြီးကသုဂတိရွာလိုခြင်းနေကြသည်သေလွန်ပြီးကသုဂတိရွာလိုခြင်းနေကြသည်ကာယတခန္ဓာကိုယ်ကြီးဗေဒပျက်စီးသည်မှပရဏောကာလ၌ကာယတခန္ဓာကိုယ်ကြီးဗေဒပျက်စီးသည်မှပရဏောကာလ၌မရဏသေဆုံးကွယ်လွန်ပြီးသည်မှပရဏောကာလ၌သုဂတိံကောင်းသောသူတို့ရဲ့လာရောက်ရာဖြစ်သောတက္ကံစည်းစိမ်ချမ်းသာနဲ့ပြည့်စုံတဲ့ဘဝကိုဥပပစ္စတိကာရောက်ခြင်းကြတဲ့ကာရောက်လိုကြတယ်လူတိုင်းပဲနော်ကဲဒီဘဝမှာဖြစ်နေတဲ့လူအင်ဆန္ဒတွေဥစ္စာပစ္စည်းလည်းပြည့်စုံခြင်းနဲ့ချမ်းရံလည်းများခြင်းနဲ့ချွေရံနေနဲ့ရှိခြင်းနဲ့ဒါတွေမကားသေးဘူးအသက်ရှည်နေခြင်းသေးတယ်ပြီးတဲ့ချိန်ကမှလည်းသူဂတိဘဝကိုရောက်ခြင်းနဲ့လူရင်းဆန္ဒဘယ်နှချက်၄ချက်နော်တစ်ချက်ကဘာလိုချင်တာပစ္စည်းဥစ္စာတွေလိုချင်တာကဲလိုချင်တာတွေအားလုံးပြီးမယ်ဘုန်းကြီးတို့ပြိဿဘယ်လောက်ချမ်းသာခြင်းသလဲပေါ့က
သိမ်းမောင်းများစွာဘလောက်ချမ်းသာခြင်းတလေအလုံးပြည့်စုံစေမေသိနေထောင်သောသိမ့်တန်းချီပြီးတော့ချမ်းသာပါစေပေါ့အာတိုက်ဒေတာတွေကားတွေစိတ်ရှင်ဝင်ယရနာကြောက်တံပါရမများတွေလိုချင်သလောက်အကုန်ရပြီအဲ့လောက်နဲ့လည်းပဲဘုန်းကြီးတို့ပြိဿလိုအပ်ချက်ကအပြည့်စုံသေးဘူးကတိဥစ္စာပစ္စည်းတွေပြည့်ပြည့်စုံစုံနဲ့လောကအလယ်မှာတယောက်တည်းမနေခြင်းဘူးပေါ့နေခြင်းရဲ့လားရွှေမျိုးသားချင်းညီကောင်မောင်နှမတွေနဲ့ဒီစည်းစိမ်ချမ်းသာတွေခံစားခြင်းနဲ့ယင်းနေခင်မင်းချစ်ခင်တဲ့ဇနီးခင်မောသားသမီးတွေနဲ့အတူတကွနေခြင်းနဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေနဲ့ပျော်ပျော်ပါးပါးနေခြင်းကြတွေဟုတ်ပြီလားပစ္စည်းတွေတော့ချမ်းသာပါရဲ့ကို့မှာချွေရန်မိတ်ဆွေတငယ်ချင်းအပေါင်းအသင်းမရှိရင်ဒီပစ္စည်းတွေကအလကားပေါ့ဒါကြောင့်ဒုတိယဆန္ဒကချွေရန်ကိုလိုချင်တယ်ပေါ့ပစ္စည်းဥစ္စာလည်းပြည့်စုံနေပြီချွေရန်လေးလည်းရှိနေပြီကဒါလို့ဆိုလို့ရှိရင်တော်ပြီလားဆိုတော့မဟုတ်သေးဘူးပစ္စည်းဥစ္စာတွေရှိနေရတဲ့ချစ်ခင်ရမဲ့သူတွေတူတကွသုံးဆောင်မဲ့သူတွေရှိနေတဲ့ချိန်ကာမှာသူတို့ကိုထားပြီးတော့ဘုန်းကြီးတို့ပြိဿဒီလောကကနေထွက်ခွာမသွားခြင်းဘူးအသက်ရှည်ခြင်းနဲ့ဘာဖြစ်ခြင်းလဲကဲအများကြီးချမ်းသာပြီးတော့ချွေရန်တွေအများကြီးရှိနေပြီးတော့ဒီစည်းစိမ်ဒီချမ်းသာတွေကိုမှမခံစားရဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿအဓိပ္ပာယ်မရှိဘူးနော်အဲ့တော့တတ်နိုင်သမျှဒီဘဝမှာကြာကြာနေခြင်းနဲ့အသက်ရှည်ခြင်းနဲ့တတ္တရလုံးရင်ဆန္ဒဒါပေမဲ့လို့ဘုန်းကြီးတို့ပြိဿအသက်ရှည်ခြင်းတော့ရှည်ပြီးရင်ဘာဖြစ်ရမလဲသေရမယ်နောက်ဆုံးတစ်ချိန်မှာမသေရဘူးလားအေးအဲ့ဒီလိုသေရမယ်အချိန်ခါမှာတဲ့သူကတိဘဝကိုရောက်ချင်ကြတာသည်လူတို့ရဲ့ဆန္ဒသေပြီးတဲ့အချိန်ခါမှာအများအဖြစ်တော့နားလည်ထားတယ်ပေါ့ကောင်းရာဒုက္ခတိကိုရောက်တာကတစ်မျိုးမကောင်းတဲ့ဒုက္ခတိကိုရောက်တာကတစ်မျိုးနော်အဲ့နှမျိုးရှိနေတော့ဘသူဖြစ်ဖြစ်ကောင်းရာဒုက္ခတိစည်းစိမ်ချမ်းသာတွေနဲ့ပြည့်စုံတဲ့ဘဝကောင်းမွန်သာယာလှပတဲ့ဘဝကိုလိုချင်တာသည်၄ခုမြောက်ဆန္ဒလိုရင်ဆန္ဒဘယ်နှမျိုးအဲ့တော့တခြားသောလိုရင်ဆန္ဒတွေဘုန်းကြီးတို့ပြိဿအကုန်လုံးဒီ၄မျိုးတဲ့ထည့်သွင်းရင်အကျုံးဝင်သွားတယ်ပါသွားတယ်ပေါ့ကဲတခုစီသာပြောနေလို့ရှိရင်မဆုံးနိုင်ဘူးဒီတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဘာတွေရှိသလဲတကယ်တမ်းဘာတွေများလိုအပ်နေသလဲလိုချင်နေသလဲလိုရင်ဆန္ဒဘာတွေများဖြစ်နေသလဲလို့ကြည်တော်မူသိတော်မူမြင်တော်မူတဲ့မြတ်စွာဘုရားကဲလူသားတို့ရဲ့လိုရင်ဆန္ဒပြည့်စုံဖို့အတွက်ဖြည့်ကျင့်ရမယ်အချက်တဲ့ဒီလိုရင်ဆန္ဒတွေပြည့်စုံစေဖို့လိုအပ်ချက်တွေပြေဝစေဖို့ဖြည့်ကျင့်ရမှာ၄ချက်ရှိတယ်ဖြည့်ကျင့်ရမှာဘယ်နှချက်သရသမ္ပရာသီလသမ္ပရာစာဂသမ္ပရာပညာသမ္ပရာသရသမ္ပရာသရတရားနဲ့ပြည့်စုံရမယ်သီလသမ္ပရာသီလနဲ့ပြည့်စုံရမယ်စာဂသမ္ပရာဘေကံစွန့်ကြဲမှုနဲ့ပြည့်စုံရမယ်ပညာသမ္ပရာစင်ញင်တုံတရားဉာဏ်ပညာနဲ့ပြည့်စုံရမယ်အဲ့၄ချက်ကိုဖြည့်ရင်လိုရင်ဆန္ဒတွေအလုံးပြည့်လိမ့်မယ်လိုရင်ဆန္ဒမှန်သမျှအကုန်လုံးပြည့်စေဖို့လိုအပ်ချက်တွေကိုပြည့်ပြည့်ဝဝရရှိစေဖို့တဲ့ဖြည့်ဆွတ်ရမယ်ဖြည့်ကျင့်ရမယ်အချက်ဘယ်နှမျိုးတရသမ္ပရာသီလသမ္ပရာစာဂသမ္ပရာပညာသမ္ပရာမှတ်တော့နော်သရသမ္ပရာသရတရားနဲ့ပြည့်စုံရမယ်ဘာနဲ့လဲသရတရားနဲ့ပြည့်စုံရမယ်သီလသမ္ပရာသီလနဲ့ပြည့်စုံရမယ်စာဂသမ္ပရာပေကံစွန့်ကြဲမှုနဲ့ပြည့်စုံရမယ်ပညာသမ္ပရာဆင်းရဲဉာဏ်နဲ့ပြည့်စုံရမယ်ဘယ်နှချက်ဆိုသရသီလစာဂပညာဤလေးပြာလိုရာဆန္ဒပြေကြောင်းဒီတရာသီလစာဂပညာဤလေးပြာလိုရာဆန္ဒပြေကြောင်းဒီတရာသီလစာဂပညာဤ
ဤလေးပြလိုရာဆန္ဒပြေကြောင်းဒီလိုရာဆန္ဒတွေပြည့်စုံဖို့ဘာရှိရမလဲတရားရဲ့သီလရဲ့စာကရဲ့ပညာရဲ့တရားတရားနဲ့ပြည့်စုံရမယ်ကိုကျင့်သီလနဲ့ပြည့်စုံရမယ်ပေကံစွန့်ကြဲမှုရှိရမယ်ပညာဉာဏ်ရှိနေရမယ်အဲ့တော့တိချက်ဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းနဲ့ဆိုတဲ့လူရင်းဆန္ဒပေါ့ကဲဒီဥစ္စာပစ္စည်းတွေဒီဘုန်းကြီးတို့ပြိဿလူတိုင်းလိုချင်တော်လဲပဲလူတိုင်းမရဘူးရကျင်လို့ဆိုပြီးတော့ဘလောက်ပဲရှာဘလို့ပဲစုပေါ့ရတဲ့သူမှရတယ်ဖြစ်တဲ့သူမှဖြစ်တယ်စီဝါရှာလို့လူတိုင်းဖြစ်ရလားလူတိုင်းရရလားမရဘူးဘာကွာနေသလဲဆိုလို့ရှိရင်ခုနကလိုအပ်ချက်တွေပေါ့ဒီဥစ္စာပစ္စည်းတွေပြည့်စုံဖို့အတွက်လိုအပ်ချက်ဆိုတာရှိနေတဲ့တရားသီလစာကပညာတရားဆိုတာသည်ယုံကြည်မှုတရားဆိုတာဘာလဲယုံကြည်မှုတရားဝဉ္ဇာဤတရားကလမ်းသွားတန်တရားတတ္တဝါဤလူယအနတ္တနိဗ္ဗာန်ထုတ်ချောက်ခရီးပေါအောင်ချီးမြှောက်ဥပနိဒေယဖြစ်ကလျာဏစေခင်မွန်จิตသောဖြစ်ဖြစ်သမျှဘဝထိုရာတိုင်းကို၌အလိုရှိရာပေတတ်စွာဤတရားတရားယုံကြည်ချက်ဘာယုံတာလို့ဆိုလို့ရှိရင်ဘုရားတရားတန်ခါယတနာများ၃ပါးပေါ်မှာယုံကြည်တယ်အဲ့တရားတရားကလည်းဘုန်းကြီးတို့ပြိဿရေးကြည့်တာပဲတန်တရားလမ်းကိုသွားနေကြတဲ့သူငါအလုံးသောတတ္တဝါလူတိုင်းတန်တရားလမ်းသွားနေတဲ့သူတွေပဲပဂရိလမ်းတစ်ခုခရီးတစ်ခုသွားတဲ့ချိန်ခါမှာဒီခရီးတယောက်တည်းသွားတာနဲ့စလို့ရှိရင်မိကောင်းဆွေကောင်းအကွာတာပြရမယ်ပေါင်းသင်းပါမယ်ဆိုရင်ဒီလမ်းခရီးဒီချမ်းသာတယ်ကတယောက်တည်းသွားတာပေးမကင်းဘူးရံမကင်းဘူးစိတ်မချဘူးမလုံခြုံဘူးပေါ့ဘေးနာမိကောင်းဆွေကောင်းပါရင်မိကောင်းဆွေကောင်းကကိုယ်အစသာရာလိုအပ်တာတွေကိုကူညီမယ်စောင့်ရှောက်မယ်အတူတကွလက်တွဲပြီးတော့ခက်ခဲမှန်သမျှကိုဖြည့်ရှင်းနိုင်မယ်ဘေးရန်မှန်သမျှကိုတားဆီးခုခံကာကွယ်နိုင်မယ်မိကောင်းပါတဲ့ခရီးသည်ဖြောက်ပြူးတယ်ချမ်းသာတယ်ပေါ့တန်တရားလမ်းကိုသွားနေတဲ့ချိန်ကမှတဲ့တန်တရားလမ်းသွားတဲ့သူတွေရဲ့မိကောင်းဆွေကောင်းသည်တရားတရားဗာတရားတရားဝဉ္ဇာဤတရားကလမ်းသွားတန်တရားတတ္တဝါဤလူယအနတ္တနိဗ္ဗာန်ထုတ်ချောက်ခရီးပေါအောင်ချီးမြှောက်ဥပနိဒေယဖြစ်ကလျာဏစေခင်မွန်จิตသောဖြစ်ဖြစ်သမျှဘဝထိုရာတိုင်းကို၌အလိုရှိရာပေတတ်စွာဤလိုချင်တာမှန်သမျှကိုပေးနိုင်တာသည်တရားတရားဘိန္ဒပရိသတ်လိုချင်တာအလုံးကြည့်အောင်ဗန်ရှိရတရားတရားရှိနေရမယ်ယုံကြည်ချက်ရှိရမယ်နောက်တစ်ခါသီလကလည်းပဲဒီဥစ္စာပစ္စည်းရှာဖွေတဲ့နေရာမှာအရေးပါတာပဲပေါ့ဒီလိုကတော့ဖြစ်ကျင့်သီလရှိတယ်ကိုကျင့်တရားကောင်းတယ်သူယုံကြည်ရတယ်စိတ်ချရတယ်ဆိုလို့ရှိရင်ကူညီမဲ့သူတွေထောက်ပံ့မဲ့သူတွေဒါပေါ်လာမှာပဲဖြစ်လာမှာပဲဘယ်လုံးကိုပဲလုံးလို့သူမယုံကြည်ရဘူးစိတ်မချရဘူးဒီလိုကတော့ဖြစ်သစ္စာမရှိဘူးသီလမရှိဘူးဆိုရင်ကျန်တဲ့သူတွေသူမပေါင်းကျင်တော့လက်တွဲပြီးတော့ဘယ်လုံးမှမလုပ်ရဲဘူးမလုပ်ချင်ဘူးအဲ့တော့သူ့နာမည်ကပဲသူ့ကိုဖျက်ဆီးလိုက်တော့ဒီလိုစီးပွားရှာတဲ့နေရာမှာအောင်မြင်အောင်မလားစီးပွားရှာတဲ့နေရာအောင်မြင်ဖို့အတွက်သီလလေလိုတယ်ဘာလို့လဲသူတို့ကတော့သိယူသားတာပဲမမကန်ကန်လှုပ်တယ်မမကန်ကန်ပြောတယ်ပေါ့နော်အဲ့ဒီကောင်းတဲ့ဂုဏ်တွေသီလရှိနေတဲ့ဥစ္စာပစ္စည်းတွေပြည့်စုံနိုင်တယ်ပေကံစွန့်ကြဲမှုဆိုတဲ့စာကတရားပေကံစွန့်ကြဲခြင်းပေးတဲ့သူကိုပေးမယ်ပေါ့နော်ပေးရမယ့်သူတွေကိုပေးလိုက်မယ်ကူညီရမယ့်သူတွေကိုကူညီမယ်ဆိုရင်လည်းသူ့အတွက်ဒီအစသာရာမှာဆင်ပြေတယ်ဘယ်နေရာပဲဖြစ်ဖြစ်စီးပွားရှာတဲ့နေရာဥစ္စာပစ္စည်းတွေပြည့်စုံဖို့နောက်တစ်ခါအသက်ရှည်ဖို့
Chanya Parita de Miabore Dinia Aloma Saga Pika Sonjajin Sura Luade Lola Lorabe Athenian Binya Nebizoya Medic Compisi Oyako and Loda Lualebe Compisi Bechima where you are me Abechima Tola Mirata me Bechima Pianle Yaucha me Tarimati Namale Bene Tibinyamio Mishibene Siva Chalo Yala Meyabu No? Alajamolo Voino Breda Konaga, Ludaru yet, Lo Insanda, Pizombo, Techeka, Pisi Osane, Pizon Jile, Tada, Tila, Saga, Pina, Lola. Ari a chatty ne, Pizon Nedo Manamia, Pisiosade, Pizon Musara, Mishibu, Siwa Share Niabo. Era Voino Breda, Siwa Pile Vosolochi, Lebetra, Tila. Saga Binya Dilemio Lo Ade Obila. Now the Kuga Ludado yet Lo Insana Barimia Loje Downa Neja the Lesoyim Barimia Loa Nidale Soyene Chanya Brita Go Logene Bounde Miss with Angene Logene Di Chanya Brita Deep Yizombo Loaja Goji in Le Taradamara Tadaya ne Bizoya me Tila Tamara, Tila ne Bizoya me Saga Tamara. Bega Sonje Mune Bizoya me Pina Tamara, Pina Sininya ne Bizoya me Tilokama, Pounding Miss with Angaji, Chinjimbo, Pounding Yare Niama. Tara, Tila, Saga, Pina Panamulu Ale, Lim you wait to Yame Bo. Tavoino Tia Bionida Mobuyasa Yashi Kolamia, Tabin you that Shinyanone, Sini Panjaga, Timilo, Piora. No? Taradia, Tila dea, Saga dea, Pina dea. Now the Jila Bo Ari Logane Manijare Dumanamia, Adeshi Yabare Adeshi Ninaimo Loaja Gojile, Taradila. Saga Pina Panamue Lole Limue Lure No Oino Adashi would have Balonia Mebelu, Taya Mebelu, Sada me. Tisini no dia Lure, but then the Sasari Sa Gabaden Dore, Nitanjimune, Nitan, Dilu, the Shiva Pinyam Lula Lure Payadu Mabalonia me. Beijing Bekama Bari Puame, Bari, Shangjiya Mesrago Tina Lere, Pina Jamayi Dwelebeta, Lurabi Tashire Jamari Sura, Boino Brita, Pina, Paya Naraga Tila Sura Levelo Anirabi, Tila Shire Dudi, Ateshire Tilashi, Bapide, Teshire, Tomiata Matabu, Shangjine do. To say Tago, you damn you seen it, Chingama, Kojin Satiari, Pisoni, Chingama, to a Jubi Larole, Didine Billy me, the Miatamatayan Bapime, the Shire Bo. Piashi Goramiago, Tuba Lulin, the Lulinga, Maybury, Yasapia. Hariloga Majila in a Jojo Durodi, the Shijabari, Yasapia. Chodo Durodi, the Doja Bari, Yasapia. Pedro Jamolo di Logama, Lujin Duru, Adeshira, Adedura, Quevia, Nija Badale, Miasapia Ludiane Diane, Tadani Duyela. Catamida Lujin Muida Dudu, the Chua, Adeshire, the Chua, Adeduri. Taine needed to the bo. Kayadu Gale Dudube, Niatangi, Kinjingale Dudube, Sadogale Dudube. Nebo Daimone Duni Javare Daimelo, Tatanigam Dunibu the Sugar, the Shire the Sugar, the Dore Maguaula. Paja Quacha Duaron Surakonaga, Tada, Tila, Saga, Pina, Panachel, Lichepe, no? Nazon the Jet Divaga needed this song Quelomida Jingama, Counted Ducati, Nayago Yauchine. Kaune Buagango Lojina, Kauya Tukrigo, Lajane Swinle, Limu Legion, Luabade, Taradila, Saga Pina, Soji, Taradila,
Saga Pinya Ilebya Loya Sanda Pijaundi Taratila Saga Pinya Ilebya Loya Sanda Pijaundi Taratila Saga Pinya Ilebya Loya Sanda Pijaundi Techeka Taratya ne Pisong Yame Pane Pisonga Kapayatya Tanga Yanamya Thomago Yongji Mude Yongji Muga Lebe Yiji Neja Gojin Dilagale Yiji Bare Tuba Lulinga Yasabiago Milare Chinka Yasabia Logama Ludodi Dune Du Dianetia Tadani Batuni Yasabia Bedwaj out the low Quavia Chana Badalesura Yasabiaga Tuba Lulin Tumia Dago Daye The Dure Tumia Dago Batabene Xiao Jime Soye at the Shime Pau Biora Solution Tila Bo Abiorale Tila Dadaka Bekan Sonjere Sore Tana Saga Suradi Boino Brita Tana Bebo no Pilekan Emia de Wede Sonjere Tisaga Dia Dana Dia di level Ludain Yipare Bekan Sonje Mushide Dugo Ludaga Chicken Miano de Liza de Bekan do Bekan do na Ubo Ailo na U Namyuma Luriga Badu came in Osolushi, Beacon Tadedu, Jimmy Tadedu, Ludan Tadedu, Taban Tadedu, Ludagaga, Alita de Liza de Tuye Kamu Jao, Tuye Tana Jao, Tuye Beijing Kanjane Siranaja, Lumiaga, Chikemare, Tira Boino Saga di Lebe, Chuyanigo, Yashi Jambo. Kemabe Makamene, Namyoto no de, do Sine de, do Luriga, Nanelima, Chibu Makemu no. Tubamla. But do Bacon Sonjere do, Ludaga chicken, Yano de, Liza de. Mabe Makama Ludamene needed do that, Namyoto do, Wondo Dade do. Ludaga Mondi Jade, Machikembu, Makendoebu. Pianyagado, Sada Yaya, Nia Daiman Luade. Capiziosa in a Pizombo, Siwa Share Niama Leve, Senino dia Pina Lola. Cabelo Bioame, Below Suame, Below Wayame, Below Yame. Beijing Kama Badiga, Puloame, Below to Landame, Bechima Pianto Yame. Tari not lady, Conde Mupina Bo. No Mupina, Lamupina, Divina, she do the Abjame. Osa Pisi ne Pizone. I look Pinyam Yoshide do the Chuyam Barita de Pizone Divinyam Yoshide do Madalin, Lokama, the Shide. Chuamasade Nasa, Matwadin and Niatua. Manidin and Nitan Udine, Nitano, but they mene, the Debo. Obila. I thought that she would dwell a point of later, Pinyam Lola. Pinya Luade Nawama Kauya Dugadi Wago Yabo Dele Pinya Lude Kauya Dugadi de Kaumone Bomoa Bondanago Yabdesradi Kudo Kamu Shire Durima Yauda To Kudo Kamu de Puame Beni Bebon Puame Tatibo Pinya Luade Oino Dana Kamu Pudenia Lebe Lulai Birabe Luluba, Lulai Lucian, Pila Lucian, Tana Chitabe, so we all. Ludana Mude Saye, Kajuja, Jija, Juja, Jija, Tijaja Lila, Lucian, and in a baying a chella de Pizoname, Lugambogo Abelo Yedu de Yechine, Shineame, Ludane Jingama, Bebo many Ludaya Melotina Lede, Pina Lula. Edana Juinebe, Pina Lurabe. Tila Saudi de Jingama Lebe Koya Jindila, Shusin Zebo, Longjong Zebo. Macho Mabao Mabiao Maja Zebo, Naleame, Tineame. I Buhudu that Pinyabo. Kadila Sabi, Tila Sabi solution.
ဒီသီလတွေဘလို့အကြောင်းကြောင့်ပျက်စီးသွားနိုင်တယ်ကျိုးသွားနိုင်တယ်ပေါက်သွားနိုင်တယ်ပျောက်ကြားနိုင်တယ်ကဲမသိထားလို့မလေ့လာထားလို့ရလားမရဘူးမသိနားမလဲလို့ရှိရင်သီလလည်းမလုံးကြုံဘူးခုတရားဓမ္မကျင့်ကြံပွားများထုတ်နေတဲ့အချိန်ကဒီတရားဓမ္မတွေကိုကျင့်ကြံပွားများနေတဲ့နေရာမှာလေပညာဆိုတာလိုအပ်တယ်ပဏိဘေဘုံရှုမှတ်မယ်ပွားများမယ်ဘလို့နှလုံးသွင်းမယ်ဘလို့အားထုတ်မယ်ဆိုတဲ့အသိဉာဏ်မျိုးမရှိရင်ဘာဝနာကုသိုလ်ဘာဝနာကောင်းမှုလည်းမဖြစ်ဘူးကုသိုလ်ကောင်းမှုတွေမရှိတဲ့သူမပါတဲ့သူသည်ဒီဘဝကနေနောက်ဘဝနောင်တန်တရားကိုသွားတဲ့ချိန်ကမှကောင်းရာသူဂတိကိုရောက်ဖို့ဆိုတာခဲရင်နေအဲ့တော့လိုရင်စန္ဒ၄ချက်ကိုပြည့်စေဖို့လိုအပ်ချက်သည်ဘယ်နှချက်လဲ၄ချက်ပဲပေါ့ဘာတွေလိုမဲတရားရဲ့သီလရဲ့စာကရဲ့ပညာရဲ့ပြဆိုကြည့်တရားသီလစာကပညာဤလေးပြာလိုရာစန္ဒပြေကြောင်းဒီတရားသီလစာကပညာဤလေးပြာလိုရာစန္ဒပြေကြောင်းဒီတရားသီလစာကပညာဤလေးပြာလိုရာစန္ဒပြေကြောင်းဒီလိုရာစန္ဒတွေပြည့်စုံဖို့ဖြစ်ကျင်ရမှာဖြစ်ဆွဲရမှာသည်အချက်၄ချက်အဲ့ဒီအချက်၄ချက်ဖြစ်ဆွဲရင်လူတိုင်းလိုချင်နေကြရချင်နေကြတဲ့ဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းကိုလည်းရလိမ့်မယ်ဥစ္စာပစ္စည်းတွေနဲ့ပြည့်စုံဖို့ဘယ်နှချက်လိုလဲတရားသီလစာကပညာနော်ချမ်းရံပရိသတ်တွေနဲ့ပြည့်စုံဖို့ချွေရံတွေနဲ့ပြည့်စုံဖို့ဆိုတဲ့နေရာမှာလေတရားသီလစာကပညာဘယ်နှချက်လို့လဲ၄ချက်ပဲလောကမှာအသက်ရှည်ရှည်နေရစေဖို့ကျမ်းမာနဲ့နေနိုင်စေဖို့တဲ့လိုအပ်ချက်သည်လေတရားသီလစာကပညာဘယ်နှချက်ကဲဒီဝါကနေနောက်ဘဝသွားနိုင်ဖို့သွားတဲ့အချိန်ကမှကောင်းရာသူဂတိကိုရောက်ဖို့အတွက်လည်းဒီအင်္ဂါ၄မျိုးသာလိုပါတယ်တရားရဲ့သီလရဲ့စာကရဲ့ပညာရဲ့ကဲအဲ့မှာဘုန်းကြီးတို့ပြိဿပြန်ပြောမယ်တရားဆိုတာဒီယုံကြည်မှုတရားဆိုတာဘာလဲတရားဥညာဤတရားကလမ်းသွားတန်တရားတတ္တဝါဤလူရွာနတ်ထံနိဗ္ဗာန်ထုတ်ချောက်ခရီးပေါအောင်ချီးမြှောက်ဥပါနေတရားပြည့်စင်စစ်မကွာလိုက်တဲ့သာလျင်ကလျာဏစေခင်မွန်จิตတော်ပြည့်ပြည့်တမ်းမြဘဝထိုးထိုးရာတိုင်းကို၌အလိုရှိရာပိတ္တစွာဤအလိုရှိရာတဲ့လိုချင်တာမှန်သမျှကိုအကုန်ပေးနိုင်တာသည်တရားတရားပဲစัจ java ရိမင်းကြီးရဲ့မနောဘယဗဏ္ဍမြားပေါ့အဲ့ဒီဗဏ္ဍမြားသာရှိမယ်ဆိုလို့ရှိရင်ဒီဗဏ္ဍပိုင်ဆိုင်တဲ့သူတဲ့ဒီဗဏ္ဍမြားကင်တွယ်ပြီးတော့ဆုတောင်းလိုက်လိုအပ်ချက်တွေထုတ်ဖော်ပြောလိုက်ရင်အကုန်ပြည့်စုံသွားတယ်တရားတစ်ခုကိုပိုင်နိုင်ကင်နာမယ်ဆိုတဲ့သူတရားတရားနဲ့ပြည့်စုံတဲ့သူတွေလည်းလိုရာစန္ဒတွေအလုံးပြည့်တယ်တရားရှိတော့မှသောသောကဒါနကောင်းမှုကိုပြုတယ်ဆိုတာဒီလည်းပဲတရားကြောင့်ပြုတာတတယဒါနံတိတိတတယသီလံရကတိတတယဥပောတရကမ္မံကရောတိအခုဒါနကောင်းမှုတွေကိုပြုကြတယ်ဆိုတာလေးပဲတရားတရားကတိုက်တွန်းလို့နှိုးဆော်လို့ဒါနပြုပြတာလည်းပဲဘယ်သူကြောင့်လဲတရားကြောင့်ကဲအခုဘုန်းကြီးတို့ပြိဿသီလစောင့်ပြတာလည်းပဲဘယ်သူကြောင့်လဲတရားကြောင့်ပေါ့တရားတရားတွေကထက်သန်နေနော်ဟာဒီလုံးငါလုံးမကောင်းမယ်လုံးမသိမယ်လှုပ်ချင်တယ်လို့ဖြစ်လာတာဒီတရားတရားခုသီလတွေဘုန်းကြီးတို့တာမန်အပြည့်ဆိုလို့ရှိရင်ညနေစာစားနေကြမစားဘဲနဲ့နေဖို့ဆိုတာလွယ်ဘူးဒီချိန်ရောက်လို့ရှိရင်စားခြင်းနဲ့တောက်ခြင်းနဲ့စားလောင်းနေပေါ့ဒါပေမဲ့လို့တရားတရားနဲ့ပြည့်စုံတဲ့သူသည်ဘာဖြစ်တော့အောင်အေးပြီးတော့နေနိုင်တဲ့သိခံပြီးတော့နေနိုင်တဲ့တရားဆိုတဲ့ယုံကြည်ချက်ရှိရင်တရားဆိုတဲ့ကိုယ့်ကိုယ်ယုံကြည်မှုရှိနေရင်ငါဒီလှုပ်ရင်ဖြစ်ကိုဖြစ်နိုင်တယ်ရကိုရနိုင်တယ်
ဖြစ်ကိုဖြစ်ရမယ်ရကိုရရမယ်ဆိုတဲ့ယုံကြည်ချက်ဘုရားရဲ့တကုတရားတကုသံဃာတော်ရဲ့တကုရှင်စောတွေကိုယုံကြည်တယ်ဘုရားကုံကိုယုံတယ်တရားကုံကိုယုံတယ်သံဃာတော်ရှင်မြတ်တွေရဲ့ဂုဏ်ကျေးဇူးကိုယုံကြည်တယ်အဲ့ဒီပုဂ္ဂိုလ်တွေသည်တဲ့ဘုန်းကြီးတို့သီလကိုလည်းပြည့်စုံနိုင်တယ်ဘာပြည့်စုံလဲကဲသီလလည်းပဲဖြစ်လာတာသီလပြည့်စုံတာသည်တရားကြောင့်ပဲအခုတရားဓမ္မကျင့်ကြံပွားများအားထုတ်တယ်ပေါ့တရားဓမ္မတွေကိုရှုမှတ်ပွားများအားထုတ်နိုင်တယ်ဆိုတာဒီလည်းပဲဘယ်သူရှိလို့လဲတရားရှိလို့ကတရာမရှိရင်ဘုန်းကြီးတို့ပြိဿလွယ်ပါမလားမလွယ်ဘူးဆယ်ရက်မပြောနဲ့တရက်တောင်မှအားထုတ်ဖို့မလွယ်ဘူးနော်တစ်ချိန်တောင်မှအားထုတ်ဖို့နှလုံးသွင်းဖို့ဆိုတာလွယ်ဘူးခုဘသူကတိုက်တွန်းလိုက်တရားကတိုက်တွန်းလိုက်ပါတယ်တရားကြောင့်ဖြစ်လာတဲ့တရားကြောင့်ဖြစ်ပေါ်လာတဲ့ကုသိုလ်ကောင်းမှုတွေအဲ့ဒီကုသိုလ်ကောင်းမှုတွေကိုပြုထားတဲ့သူသည်ဒီလောကမှာဒီချိန်ဒီကမှာကုသိုလ်ကောင်းမှုတွေကိုပြုထားတဲ့သူသည်ဣဒာနန္တတိပစ္စနန္တတိကတဘုံညောဥပယတနန္တတိဘုံညမေကတန္တိနန္တတိဘိယောနန္တတိဒုက္ကတိင်္ဂတောကတဘုံညောကုသိုလ်ကောင်းမှုတွေကိုပြုထားတဲ့သူသည်ဣဒာပစ္စုပန်ဘဝဤလောက၌နန္တတိနေသဝန္တာပျော်ရွှင်ရပါ၏ကဲကုသိုလ်ကောင်းမှုတွေကိုစုံအောင်ပြုပြနေပြီဒါနလည်းရှိနေတယ်သီလလည်းရှိနေတယ်ဘာဝနာလည်းရှိနေတယ်တရားကတိုက်တွန်းလိုက်လို့ကုသိုလ်ကောင်းမှုတွေကိုပြုပြတယ်ဆိုတဲ့သူသည်ဒီဘဝမှာလည်းဝန္တာအာရပျော်ရွှင်နေရတယ်